အခုအမတို့ချုံမဲ့ခေါင်းကလည်းရိုးရှင်းရှင်းလေးပဲပေါ့နော်ရိုးရှင်းရှင်းလေးပဲဘာမှမခက်ဘူးအဲတခုပဲချုပ်တဲ့ခါကျရင်တော့ပြမယ်ပေါ့နော်အမအဲ့ထာလေးကခြေသားလင်းလင်းခြေသားအဖြူလေးဖြစ်တဲ့ကြောင့်နောက်ထပ်အောက်ကတစ်ချက်ခံပြီးတော့နှစ်ထပ်ချုပ်ပြမှာပေါ့နော်အဲ့တော့ဘလိုပုံစံလေးချုပ်ပြမယ်ဆိုတာအဲဒီပက်တန်ရင်ဆွဲပြင်ပြမယ်ပေါ့နော်ပက်တန်လည်းလွယ်လွယ်လေးပဲဘာမှမခက်ဘူးပေါ့နော်ဒါ original ပက်တန် original ပက်တန်မှာအမဘာလို့ထားလဲဆိုတော့အရှိေပေါ့နော်အရှိေကိုအမ65ရှိရ65 cm 65 cm ရှိထားရပေါ့နော်ဒီမှာအမကသူ့ရဲ့တင်အင်ကျဲကိုယူထားရပေါ့နော်အမဒါပက်တန်အဆက်ကူပက်တန်အဟိုအမကကတ်ထူကနေဆွဲရတဲ့ပက်တန်ပေါ့နော်တကယ်တော့သူ့တင်ကနည်းနည်းလေးသေးတယ်ပေါ့နော်သေးရတဲ့ကြောင့်အမဒီပက်တန်ကို short ယူထားတယ်ဒီမှာတောက်လျှောက်အဲ့အတင်ကျဲတိုင်းတောက်လျှောက်ဆွဲထားတဲ့အဟိုနော်ဒါ65 65 cm အဲ့ဆိုဒီမှာအမကခါးစားတယ်ခါးတော့အမရဲ့ပက်တန်လေးကိုတော့မှခါးစားတယ်ပေါ့နော်ဒါကသူ့ရဲ့အဲ့တိုင်းပဲစားထားတဲ့ဟာအမတို့ဒါကိုသူ့ရဲ့အကားတိုင်းပဲပေါ့နော်အကားတိုင်းပဲတောက်လျှောက်ဆွဲချလိုက်တယ်ဟုတ်ကောเนาะအဲ့တော့ဘာလို့မလဲဆိုလို့ရှိရင်အမတို့ကတကယ်လို့ပွားပေါ့เนาะသူ့ရဲ့တင်ထက်ပေါ့เนาะနည်းနည်းလေးပိုပြီးပွားကျင်တယ်ဆိုဒီမှာအခုရှိရဟာပေါ့เนาะထားပါတော့ 0.5 လောက်အများကြီးတော့မသွားနဲ့ပေါ့เนาะ 0.5 ဆိုတော့မစီအောက်တော်တော်ကားနေเนาะ 0.5 လောက်အမကားလိုက်မယ်เนาะအဲ့ဆိုဒါဆက်ကူဒီမှာလိုတဲ့ဟာမှပြန်ဆက်လိုက်မယ်เนาะဒါသဘောတရားပဲပြတာသူ့ရဲ့ကိုယ့်ရဲ့ရှိရတင်ထက်နည်းနည်းလေးပွားကျင်တယ်အရင်ကကားကြီးလည်းမဟုတ်ဘူးအဲ့လိုမျိုးပုံစံလေးဆိုလို့ရှိရင် 0.5 လောက်ပဲထပ်တူလိုက်မယ်เนาะအဲ့ဒါပြီးရင်မတို့ဒီမှာဒီရဲ့ပခုံးကြောင်မှာတော့လက်ဖောင်းချုပ်မှာဆိုရဲ့အတွက်ကြောင့်မလို့ 2.5 ပေါ့နော် 2.5 မှဝင်2ဒီမှာမှ 2.5 ယူမယ်ပြင်ဒီလဲဘင်းကိုကြောင်အမ 4 cm ဝင်မယ်နော်ဒီမှာ 2.5 ဝင်မယ်ဒီမှာ 4 cm 4 cm ဝင်မယ် 2.5 ဝင်မယ်နော်အဲ့ဒါဂျိုင်းကိုပြန်ဝိုက်မယ်လဲဘင်းကိုလည်းပြန်ဝိုက်မယ်နော်လဲဘင်းကဒီအောက်ကို 2.5 ပဲwifi လောက်ချလိုက်เนาะအဲ့တော့ဇလေဘင်းကကျေရောမှာကျေဝိုင်းဒီအရင်ဆိုမှတော့ပုံပွားချောင်းချောင်းဖြစ်နေမှာလေเนาะအဲ့ဇလေဘင်းကိုလည်းစားမယ်ဘယ်လောက်စားမလဲဆိုတော့ 1.25 လောက်ပေါ့เนาะအများကြီးတော့မဟုတ် 1.25 လောက်အဲ့ဒါနဲ့အမတို့ကဒီမှာအမတို့စားထားတဲ့ဒီနားနဲ့ဒီလိုလေးပြပြလေးပဲเนาะအဲ့ဆိုဒါအကုန်လုံးကအမတို့မယူเนาะဒါကက်ကြီးနဲ့ညှပ်ထားမယ့်အပိုင်းเนาะစားထုတ်လိုက်တဲ့အပိုင်းပဲเนาะအဲ့ဆိုအမတို့ရဲ့ဒီတော့ကကြတော့ချုံမှာเนาะချုံမှာအဲ့ဆိုအမရဲ့နောက်ချမ်းကပက်တန်ကပြီးသွားပြီဒါပဲဘာမှမရှိတော့ဘူးเนาะအဲ့ဆိုဒီအောက်ကကြတော့အမခုနပြောသလိုပဲဒါအမဒီဘက်ကဟောက်ပဲယူလိုက်မယ်เนาะအရှိတန်းပေါ့เนาะရှေ့တန်းမှာဆိုလို့ရှိရင်အမတို့ကသူ့ရဲ့ဒီရှေ့ရဲ့ဟောကเนาะအမရင်ဘုံပုံစံပေါ့เนาะရင်ဘုံပုံစံဆိုတာကဒီဘက်ချမ်းကိုဖုံးမှာဖုံးပြီးဆွဲမှာဆိုအမဒီဘက်မှာဆက်ကူပို့ထားထားရယ်เนาะအဲ့ဒီမှာလဲအမကဒီဘက်ဘေးကို 0.5 လောက်တိုးလိုက်မယ်เนาะ 0.5 လောက်တိုးပြီးတော့အမကဆွဲလိုက်မယ်wifi လောက်တို့ပြီးဆွဲပြီးတော့ဒီမှာလိုအပ်တဲ့ဆက်ကိုအမဖြည့်လိုက်မယ်เนาะပြီးရင်အမကဒီမှာဆက်ကိုဒီလိုမျိုးခောက်လိုက်တယ်เนาะပုံလေးဟာခောက်ပြီးတော့ဒလိမ့်တုံးပေါ့เนาะဒလိမ့်ကိုကမင်းခံရှေ့ဆိုမင်းခံနဲ့လိမ့်လိုက်เนาะအခုဒီမှာအမမင်းခံမတုံးတော့ဘူးဒါပေမဲ့လိမ့်လိုက်မယ်เนาะပြီးလို့ရှိရင်ဓာတ်ပေါ့เนาะဓာတ်မှာဆိုလို့ရှိရင်အမတို့ကဓာတ်ကအဝိုက်လေးเนาะဓာတ်အဝိုက်လေးယူမှာပြင်မှာတော့ရေကူးတောက်နဲ့သွားမှာပေါ့နော်ရေကူးတောက်ဆိုတော့ပြီးတော့လေနော်ထောက်ကိုကြည့်ကြည့်နော်ဒေသာကြည့်ကြည့်ထောက်ကခြုံနေရတော့ဟိုဟွာလုံးနေရတော့ပေါ့နော်မဖြစ်အောင်လို့ဝိုက်ဝိုက်ကလေးနေချာလေးနော်ပြီးဝိုက်ဆိုလို့ရှိရင်အမတို့ထောက်လျှောက်နော်ဒီရေကူးတောက်တိုင်းလည်းအမတို့ဆွဲလိုက်လို့ရတယ်နော်original တောက်ထဲအမကရော့ပြီးတော့ယူလိုက်တယ်เนาะဒီမှာ30 cm เนาะ30 cm အဲ့30 cm အမအတိုင်းလေးပဲကားလိုက်မယ်เนาะဒီဘက်အတိုင်းလေးပဲဂျိုလေးကားလိုက်တယ်အဲ့ဒီကားအတိုင်းယူပြီးတော့အမတစ်လိမ့်လုံးနဲ့လိမ့်လိုက်မယ်เนาအဲ့ကအကျဲမှန်ရပြီအမတို့ကဒီကနေဒီလိုမျိုးလာမှာမို့လို့เนาะရင်ဘက်ကเนาะရင်ဘက်ပုံစံအဲ့လိုသွားမှာဆိုတော့အခုအမတို့ကအနောက်ချမ်းလိုပဲရှေ့ချမ်းမှာလည်းဒီကနေ 2.5 ဝင်မယ်เนาะပြန်လဲပြန်ရနေအတွင်းဟိုမှာ 4 cm ဝင်မယ်เนาะ
city 2.5 BY tomorrow win BY ปะเนาะเออบาลงมาเลยสอมารอเชียนอ่ะเนปอถ้าเชียนไฮเตยินไฮดาอเซมเปียลูโซเลยเนี่ยดีอ่ะเนี่ยอยู่เลยอ่ะเนาะแมชินไฮดาใต้อเซมเปียลูเลยเนาะปอ 1.5 ตัดไล่มั้ยเนาะ 1.5 ตัดပြီးတော့อมารออ่ะ V shape ปะเนาะ V shape ကိုဒီလိုလေးပေကိုနေနဲ့ပဲယူလိုက်မယ်เนาะယူပြီးတော့อมารออ่ะဒီအောက်ကိုထက်ဆက်ပါเนาะဒီအောက်ကိုထက်ဆက်ပါไอ้ได้อยู่ยายเนาะถ้าโหยันนี่บีอะยันนี่ไฮไดมาใจได้รู้ป่ะเนาะไฮไดใจได้รู้สนเอามาเราอ่ะดีอ่ะเนี่ยดิโหไวไอ้บีดีเอาท์ที่อยู่แล้วไวได้เลยยายเนาะไอ้ solution เนี่ยဒီမှာအမတော်ကဆိုဒီတိုင်းဆိုလို့ရှင်ဒါလည်း level စောင်းမရမှာလေ level မစောင်းဆိုလို့ရှင်သူကဟဟာဖြစ်နေမှာเนาะအဲ့ဆိုဒီ take ကိုအမ 0.5 เนาะ 0.5 စောင်းမယ်เนาะပြီးရင်ဒီဘက်မှာเนาะဒီတောက်ကိုယူပြီးတော့เนาะဒီဘက်ကို 0.5 ဒီဘက်ကို 0.5ဒါထက်မှာเนาะစားရဲဆိုထက်တဲ့ထက်လိုက်တဲ့သဘောပဲเนาะရေမစည်းဟမနေအောင်မဟိုက်နေအောင်လို့ပြင်မှာတော့ဒါ F1 ဒါ F1 ဒါ F2 ဖြစ်မှာเนาะဒါရတဲ့အဲ့တိုင်းပဲအမတို့ကဗားလဲဆိုထက်မှာအောက်ကိုเนาะဓာတ်ကိုထက်လိုက်မယ်ပြင်အမတို့ရဲ့ဒီဟာဒီအမတို့ရဲ့ရှေ့ဆန်းဒီရှေ့ဆန်းပေါ့เนาะရှေ့ဆန်းဒီကနေလာမယ်ဒီထိလာမယ်ပြင်ဒီလိုကားသွားမှာเนาะကားပြီးတော့ယူလိုက်မယ်အမတို့ဒီတောက်မှတ်ထားတဲ့နေရာနေဒီဘက်ချမ်းအတွက်ကပြီးမှဆက်ကူပြန်ဆက်လိုက်မယ်เนาะဒီအထိကိုပဲအမတို့ LL ဘက်ညက်လိုက်မယ်အရှိချမ်းအရင်ညက်မယ်ဥစားဘက်ညက်မယ်ပြီးမှ F2 ကိုညက်မယ်เนาะပြီးလိုတဲ့ဆက်ကိုအမတို့ဆက်လိုက်မယ်အဲ့ဒါဆိုအမတို့ရဲ့ဒီပက်တန် PY အမတို့ဒီမှာဒီနားလေးမှာအမကကျဲသီးเนาะကျဲသီးလေးတွေအလားဆင်မယ်ပေါ့เนาะဒေးလုံးလောက်ပဲအဲ့လိုအလားဆင်ပြီးတော့အလားဆင်ပြီးတော့အမပြမယ်ပေါ့เนาะဒီမှာအမတို့ဂျိုင်းဝိုက်ဖို့ကြံကြလို့เนาะဂျိုင်းလေးကိုလည်းဝိုက်ဖို့မမေ့ပါနဲ့เนาะပြောင်းလိုက်တယ်အမဒီဒီနေရာကိုအတင်းယူတယ်เนาะဒါရင်ဘတ်နေရာမဟာစီ 1.5 ပေါ့เนาะကိုအဟားကျက်တယ်ဆိုလို့ရှိရင်တော့ဒီနားကိုဆွဲเนาะနောက်ဒီမှာ F1 ကဘာလို့ဆံမလို့ပြီးွားပြီ F2 အမလို့ဆက်ပြီးဆံမယ်เนาะအမရောအရှိချမ်းပေါ့နော်အရှိချမ်းမှာဆိုလို့ရှိရင် F1 ကိုအရင်ညှက်လိုက်တယ်ညှက်ပြီးတော့ F2 ကလိုတဲ့အပိုင်းပေါ့နော်လိုတဲ့အပိုင်းကတော့ဒီအခုဒီတောင်းနဲ့ဒီတောင်းနဲ့နော်တခါရဲ့ပေရန်နဲ့ဆွဲခါကြံဖြောင်းနေအောင်ဆွဲပြီးတော့လေယူလိုက်တဲ့အကားနော်အဲ့ဒါအမဒီမှာအမကဆက်ထားတယ်ဘာဖြစ်လို့ဆိုအမတို့ white ရမှာမဟုတ်ခေါင်းအောက်ပိုင်း white လေးဖြစ်အောင်လို့နော်အဲ့ဒါအပြင်အမအနောက်ချမ်းလည်းပါဆက်ထားတယ်နော်အနောက်ချမ်းတော့ညှက်မပြတော့နော်ဒီတိုင်းပဲအနောက်ချမ်းညှက်ထားတာအာဘာမှမခက်ဘူးနော်အဲ့တော့ချင်းညက်ထားတယ်သုံးခုစလုံးရဲ့စကတ်ဒီအောက်ပိုင်းပေါ့နော်ခေါင်းအောက်ပိုင်းအမဒီမှာဆက်ထားတယ်နော်ဆက်ပြီးတော့ဘာလို့မှလဲဆိုဝိုက်ဝိုက်ကလေးဖြစ်အောင်လို့နော်ဝိုက်ဝိုက်ကလေးဖြစ်အောင်လို့ဝိုင်းဝိုင်းလေးဖြစ်နေအောင်ပေါ့ပြောချင်တာအဲ့လိုမျိုးဝိုက်မယ်နော်အဓိကတော့ဘေးဆက်တဲ့ခါကျရင်ဘေးမှာဆွေပြီးစိုက်မနေအောင်လို့အမကဒီမြင်းကနေ3 cm နော် 3 cm တက်လိုက်မယ်အဲ့ဒီ3 cm နဲ့နော် 3 cm နဲ့နော်ဒီနောက်ချမ်းနဲ့ကိုဆက်မယ်ပြပြလေးပဲနော်ဆက်တာ3 cm တက်ထားရယ်နော်ပြန်ဒီဘက်เนาะဒီဘက်ကိုလည်းပြပြလေးပဲသွားမယ်
นาะเปียเลยไปตัวแม่ดีชินเลยปะดูเลยเนาะเปียเลยอยู่ไหมเนาะเปียเลยไปอ่ะสรุปท้าวเนี่ยชาบอะไรดูชินเลยเปลี่ยนสีไหมปะเนาะได้ไหมดีได้อะคู่อามาสวยเปียทายได้ไหมเนี่ยรู้ว่ามันหอมกว่าหัวชิ้นสีปะเนาะที่เนี่ยมาเป็นเนี่ยรัวเลยเป็นเนี่ยก็คุยบุหรี่เป็นเนี่ยไหว้ผู้รัวเลยสกายก็บริโภคใช้สูตรเส้นเปลี่ยนเลยสอดกว่าดาวจีจีรู้ยังไงปะเนาะอ่ะซะดิโลเนาะอะกูอะมาเป็ดชันนี่จิจิอ่ะတော့สกัดก็อ่ะไปတော့อศีบีเลยป่ะเนาะอศีบีเลยส่วนอะมาดีมาซวยอ่ะอศีบีไว้เลยส่วนอะมาตะคายให้กูตีนเนี่ยกัดท่าได้อยู่ตีนเนี่ยกัดท่าได้โอเคได้มั้ยเนาะแล้วแม่ดิน้องชั้นมามาข้าวจ้าวได้มะห่มเนาะข้าวจ้าวได้อยู่เฉยๆอ่ะเนาะข้าวจ้าวได้อยู่รู้ရှင်ดีตอกก็ซ้าเสียไม่รู้เด้ไปอยู่ว่าได้อะมาขนาดกูเนี่ยฟิตติ้งจ๊ะๆนี่รู้ရှင်เนี่ยจะหมดรู้ดีมาตอกซ้าท่าได้อ่ะสุดดีตอกอ่ะอะมารู้ว่าบ่เนาะข้าวจ้าวไม่ห่มกูเนาะข้าวอะแท้อ่ะมาดิอิ่มมา3ซินดีตอกแชมพี่อะมารู้ต้วยชุบมาต้วยชุบมาเว้ยเนาะข้าซ้าท่าได้ด้วยจ้ะหมดรู้3ซินดีตอกอยู่พี่อะมารู้ชุบไล่มั้ยเนาะกูอ่ะโหชุบๆเสร็จบ่เนาะอะเดี๋ยวนะคะอะเดี๋ยวคว่ําพี่ไม่ชุบเสียงตะคายตะคายข้าวจ้าวเลยสุดเลยพี่เนาะอ่ะกูตัวบ่เนาะมาเนี่ยแต่ขาจังเนาะดิโดดอกเนี่ยก็ติถ่าเนาะท้ายมาออกก็หามีได้หาไปเนี่ยดิดอกเนี่ยดิอ่ะอโปมาก็ติขึ้นมาอย่างเลยเนาะอ่ะสรุปชื่อดิมา F1 F2 เลยปี้ตัวไปเนาะอม้าเนี่ยเป็ดซะดิอม้าก็หูบ่2แท่ชุบมาสวยด้วยจังหมดโหออริจินัลแพทเทิร์นโหตะซ่าแยกอยู่ไว้รอบแท่อึ้มมาคําตะซ่าอม้าก็ดิออกแท่ปูไปแล้วช่อไปแล้วอยู่เนาะก็เนาะดิมา65ซุอม้า60ซมอยู่ได้มั้ยเนาะอะสรุปแยกปี้ว่าเองแหละอม้าปะมั้ยบลูโกสันรู้เลยสวยดิเนาะดิมาแลปแพทเทิร์นบ่เนาะแลปแพทเทิร์นส่วนอม้ารู้ว่าออริจินัลแลปแพทเทิร์นแล้วแลอาเชีย22ปอนเนาะดิอาเชีย22ซินิเมตรยูทาได้แลปแพทเทิร์นออริจินัลแลปแพทเทิร์นโหไปอะมาอเลอ่ะนี่คว่ําไล่တယ်เนาะคว่ําပြီးတော့ဗါလဲဆိုအမတို့ဒီစက်ကူပေါ်မှာမြင်းမြင်းတစ်ချောင်းဆွဲလိုက်တယ်เนาะအဲ့မြင်းချောင်းဆွဲပြီးတော့အမတို့ကဗါလဲဆိုတော့ဒီရဲ့လက်က तू อ่ะ 2.5 ซินิเมตรအကျယ်ယူထားပေါ့เนาะဒါတွန့်မဲ့ဟာเนาะအဲ့အကျယ်ယူထားတဲ့ဟာအမဒီမှာလက်မှာဆိုလို့ရှိရင်ဒါမှသူ့ရဲ့မြင်းရှည်ရှည်တွေ့တော့မသိအဲ့ဒါအမဟိုဘက်ဒီဘက် 1 ซินิซီကျော်ပြီးတော့ယူထားတယ်เนาะအမပြောချင်တဲ့သဘောနားလည်လားမသိဘူးမှာတဲ့ကကပ်ပြီးသားဖြစ်နေလို့เนาะဒီမြင်းရဲ့အောက်ဖက်က1ဆိုတော့ဒီအောက်ဖက်ကိုကတ်ချင်လို့เนาะသဘောတရားရှင်းနေကတ်ချင်လို့ဒီဘေးကနေအမတော့မစားဘဲနဲ့ဒီလဲမှာဟိုဘက်1ဒီဘက်1စီစားလိုက်တယ်เนาะဒီဘေးကိုလည်းအမနည်းနည်းထပ်စားအောင်ပဲဘာလို့ဆိုတော့အပေါ်ဖောင်းဖောင်းလေးလက်အဝဘက်နာမှာကတ်ကတ်လေးဖြစ်နေတဲ့အတွက်ကြောင့်မို့လို့เนาะအဲ့လိုမျိုးအမယူလိုက်တယ်เนาะပြီးရင်ဒီအပေါ်ကိုလည်းအမ 2.5 တက်မယ်နော်နားရလားမသိဘူး 2.5 ဒီမှာ 2.5 တက်မယ်ပြီးရင်ဒီအမြင်ရဟိုဘက်ဒီဘက်ကိုကျော်ပြီးတော့1 cm နော် 1 cm စီကျော်ပြီးတော့အမယူထားတယ်အဲ့ဆိုအလဲမှာ 2 cm စားလိုက်တာပေါ့နော်သဘောတရားတော့အဲ့တော့ဒါအမတို့က 2.5 ကိုနော်မြင်းပြောင်းလေးဆွဲလိုက်မယ်ဆွဲပြီးတော့အမတို့ဒီလက်ကိုပြန်ပြီးတော့ဝိုက်မယ်ပေါ့နော်လက်အဖောင်းလေးယူပါဆိုတော့လေလာလာမသိနော်မြင်ရတော့အစင်ပြတာဒီတိုင်းညှက်ချလိုက်မှာနော်ပြီးရင်ဘေးကိုလည်း1 cm စီ1 cm စီမှယူပြီးတော့ညှက်လိုက်မယ်ပြီးရင်ဒီအလဲမှာလည်းဒီလိုမျိုးထောက်နေအောင်မဟုတ်ဘူးကွေးလေးနော်ပြပြလေးပဲယူမယ်နော်ပြပြလေးမယ်အမကစက်ကူအပိုင်းနေအများကြီးရှယ်ရကြအဲ့ဒါကိုဖြတ်ညက်ပြီးတော့ဆက်လိုက်တာနော်ကိုဟာကိုမစက်ကူကပြန်ကြည့်ကြည့်ရှယ်ဆိုတခါဆက်လိုက်လို့ရပြီးသွားပြီနော်အဲ့ဆိုဒီမှာအမတို့ဒီတိုင်းပဲညှက်လိုက်မယ်နော်မနော်ကျလိုက်တော့လက်ပတန်ပုံပတန်ပုံစံပေါ်လိုက်နော်ဒီနာက 2.5 တက်တယ် 2.5 ရှိတယ်ဒီအောက်ကိုဒီလိုမျိုးကိုကိုလေးနော်အဲ့အပြင်အမကနောက်ထပ်နည်းနည်းကျုံကျင်သေးရေပေါ့နော်ဝတ်မဲ့သူရဲ့လက်မနည်းနည်းသေးတယ်ဆိုတော့ဒါကို 1 cm ဘေးကိုပြန်ပြီးတော့ယူလိုက်မယ်အဲ့ဆိုလက်ပတန်နဲ့ပြီးသွားပြီနော်လက်ကတော့နှစ်ချက်မို့တစ်ထပ်သေးပဲနော်ပိတ်ဆက်ညက်မယ်အခုဒီမှာအမရောပိတ်ဆက်ညက်ပြီးသွားပြီနော်ပိစာညက်ပြီးသွားပြီပိစာညက်ပြီးတဲ့အချိန်မှာအမကဘာလဲဆိုမှင်ကန်တဲ့ဒီမှာဒလိမ့်လုံးလိမ့်ခဲ့တယ်เนาะလိမ့်တဲ့ခါကျလို့ရှိရင်နောက်ချမ်းမှဆိုလို့ရှိရင်ဒီတောက်နေရာကိုပဲအမကဒီဘက်အတွင်းဘက်ချမ်းပေါ့နော်အတွင်းဘက်ချမ်းကိုပဲအမဒလိမ့်လုံးလိမ့်ခဲ့တယ်ဟိုဒီအပြင်မှာထားမဲ့ဟာမလိမ့်ခဲ့ဘူးဘာဖြစ်လဲဆိုအမကပူးထုံမှာเนาะအဲ့ဒါဆိုဒါအနောက်ချမ်းပြီးဒီမှာအရှိန်ချမ်းเนาะအရှိန်ချမ်းအကုန်လုံးညက်ခဲ့တယ်အရှိန်ချမ်းကိုလည်းနော်လွားစီညက်ခဲ့တယ်ဘာလို့ဆိုအမရဲ့အဖြူကလည်းပါလို့ပေါ့နော်ဒါကတော့ပန်းပွင့်အစင်လေး तू ကဟောပေါ့နော်လီနင်ချီလေးလီနင်ချီသားလေးတော်တော်လေးလှတယ်အေးလေးအေးဒီပိတ်စားလေးอ่ะနော်အဖြူမို့လို့အမနှစ်ထပ်ခံတာတခြားရောက်ဆိုခံစရာမလိုပေါ့နော်
อ่ะเดี๋ยวอุ้มมาเราชกดอมไหมเนาะชกดอมไหมบ่เนาะชกได้ขาจะรู้สิเอ็นเอาเช่นเอาเช่นเอาสูรู้สิที่ด้วยหน่อบ่เนาะดาวยินดาวเช่าดีเอจ้องสักกูดาวเช่าชมไหมเนาะชกด้วยสูรู้สิมาเรา F one F one ยังประคองเนี่ยตัวด้วยไหมเนาะด้วยขาจะติดชาจีเนาะดาวเลเวนแปดเนาะเลเวนแปดเนี่ยเลเวนแปดเช่นด้วยมาเนาะมาด้วยมีมาสูรู้ติดชาลิจิโอเนาะแล้วสูมาเราพาลูมาสูปีรู้สิมาเราประคองเนาะประคองดี F one เนี่ยประคองประคองยินด้วยไหมดาวยินชมไหมเนาะพี่ดีเล่าเลยเอลูเว่ดีไปซะเล่าเลยดีจ้องเช่ายามาเราชมไหมโดยเฉพาะที่ F1 เนี่ยประคองจริงด้วยมั้ยเนาะด้วยไปไม่รู้ชมมั้ยสอเปลี่ยนไปมั้ยเนาะอะคือที่มาอม่าเราอ่ะชุบไปไว้เนาะอนาคตอะตื้นหลอบ่เนาะตื้นหลอบมาอนาคตชุบได้ပြီးလို့ရှင်ဒီမှာပခုံးတွဲတယ်เนาะဒါแหล่เป็นแบบเนาะမမစင်เนี่ยဒါချိုင်းแบบเนาะအဲ့ဒါပြီးလို့ရှင်ဒီမှာအလှဘက်ချမ်းအောင်လဲသူ့နီးเนี่ยအတူတူပဲသူ့အတိုင်းမှာအမ่าတို့ชุบထားတယ်เนาะชุบပွဲအမ่าတို့ဘာလို့มาလဲဆိုတော့ဒီမှာเนาะအလှလှချင်းထပ်လိုက်မယ်ထပ်လှလှချင်းထပ်ပြီးွားလို့ရှင်အမ่าတို့อ่ะဒီရဲ့ level ပေါ့เนาะဒီအရှိချမ်းရောတောက်လျှောက်ချုပ်မယ်เนาะမချုပ်ခင်ဘာလို့မလဲဆိုတော့အမတို့ဒီရဲ့အားတွေအကုန်လုံးကိုအဲဒါဆက်လိုက်ခဲ့လိုက်မယ်ဒါဆက်လိုက်ရင်လည်းမလိုက်ရင်လည်းတစ်ခါတည်းခောက်လိုက်မယ်เนาะဘာဖြစ်လို့ဆိုတော့ချုပ်ပြီးမှဆိုရင်အဆင်မပြေဘူးလေလို့ရတယ်เนาะအဲဒီအောက်ဖက်တွေကိုဒါဆက်လိုက်မလိုက်ရင်လည်းတစ်ခါတည်းခောက်ခဲ့ပြီးရင်တောက်လျှောက်တွဲမယ်เนาะတောက်လျှောက်တွဲမယ်ဒီ level ရောเนาะဒီရဲ့နောက်ကျော level ရောပြီးရင်ဒီအရှိဘက်ချောင်းတောက်လျှောက်တွဲမယ်เนาะတွဲပြီးသွားလို့ရှိရင်အမတို့ဒီတေချာလေးဟုတ်ကိုလမ်းမီးဘူးတိုက်မယ်เนาะပြီးသွားရင်ဆိုလို့ရှိရင်အမတို့ဂျန်နဲ့ F1เนาะ F F2 ป่ะเนาะ F2 เนี่ยอมารุงงပြီးတော့တွေ့မယ်เนาะအဲ့ဒါလည်းပြန်မယ်ဒါအရင်အမารุချုပ်မယ်ပေါ့เนาะအခုဒီမှာအမารุကအလှအလှချင်းထပ်ပြီးတော့ချုပ်လိုက်ပြီးလဲပင်းအောင်เนาะဓာတ်လျှောက်เนาะဒီဘက်တည်းရောဓာတ်လျှောက်ချုပ်ခဲ့ပြီးချုပ်ပြီးတော့ဒီဘက်ကိုပြန်လှန်လိုက်တယ်ပေါ့เนาะဒီဘက်အတွင်းဘက်ကိုခံမဲ့ဟောင်းလှန်နေလှန်ပြီးတော့ဒီမှာတချောင်းနှင်းခဲ့တယ်ဓာတ်လျှောက်ပဲเนาะတချောင်းနှင်းခဲ့တယ်ပြီးွားရေဆိုဘာလို့လဲဆိုအမအစားငုံချုပ်မလို့ဒီ F2 အချမ်းအောင်ပေါ့เนาะအခုငုံမချုပ်တော့တခါတွဲပြီးချုပ်လိုက်တယ်เนาะတခြားအက်လေးနဲ့ထိန်ပြီးတော့ချုပ်ပေါ့เนาะချုပ်မှာသူ့ရဲ့ရှင်ဆိုရှင်နေရာမှာတခြားလေးမှတ်ထားရတယ်เนาะအဲ့တော့တောက်လျှောက်ချုပ်လိုက်တဲ့ပြီးတော့ဓာတ်ဆက်လိုက်တယ်เนาะအဲ့ဒါဆိုရှင်ဒီမှာပြီးွားပြီပြီးွားအချိန်မှာအမဘာလို့ထားလဲဆိုနှိပ်စီလေးပါတက်ခဲနှိပ်စီနဲ့ကျဲကျဲသေးနေเนาะအဲ့ဒါအမအယုံမမပဲကတ်လိုက်တယ်ကိုကတကယ်လို့အယုံမရှိဘူးဆိုလို့ရှင်အလဲချောင်းအောင်မှာတခါရဲ့မှတ်ခဲအတွေ့လားမသိဘူးအလဲချောင်းအောင်အလဲလဲချင်းကွက်တိကြအောင်ထက်မယ်ဘယ်ပုံးဆိုဘယ်ဘက်ချောင်းအောင်ဖုံးပေါ့เนาะညာဘက်ဆိုညာဘက်ချောင်းအောင်ဖုံးပြီးတော့အလဲလဲချင်းကွက်တိကြအောင်ထားပြီးတော့အမတို့ဒီမှာနှိပ်စီရေတက်မယ်เนาะဒီမှာကျဲသေးကိုအမအလှပဲတက်ထားတယ်ကျဲသေးပေါက်နဲ့မတက်ချင်ဘူးကျဲသေးပေါက်နဲ့ဆိုဒီနေ့ရအရန်ကြီးဟပြီးရုပ်ဆိုးမှာဆိုလို့เนาะအဲ့ဒါဆိုပြီးရင်တော့ဟိုပြမှာပါဘလို့ပုံစံလေးလဲဆိုတာလေဒီဘက်ချမ်းမှာလည်းအမလက်တစ်ဖက်ကိုတွဲခဲ့တယ်เนาะအမတို့ဒီမှာအတော့เนาะအတွန်းနဲ့ကျိုးဆွဲတွန်းနဲ့တွန်းခဲ့တယ်အမတို့ဖောင်းထားတဲ့နေရာလေးเนาะတွန်းပြီးတော့တွဲလိုက်တယ်ပြီးတော့ဒီမှာဒီအောက်ဘက်ကိုလည်းအမဒီမှာကွတ်စာလေးနဲ့เนาะလက်ဖက်ကိုအောက်လက်ဝါကွတ်စာလေးနဲ့ဓာတ်ဆက်လိုက်ပြီးတော့ပြန်ချုပ်ထားရငုံပြီးတော့เนาะအဲ့ဒါဆိုတရားအမတစ်ခါတည်းဒီဘက်ချောင်းတစ်ခါတည်းလှုပ်ခဲ့တယ်ပေါ့เนาะဟိုဘက်တစ်ဖက်ချောင်းလည်းအမပြရမယ်လက်တစ်ဖက်ချောင်းเนาะဒါနားနေတယ်เนาะအမြဲချုပ်နေကြလို့ဆိုလို့ရင်ဒီသဘောတရားကိုသိရပေါ့เนาะချုပ်နေကြလို့ကအဲ့ဒီအတွက်ကြောင့်အမအသေးစိတ်မချုပ်ပြတော့ဗီဒီယိုဖိုင်းကြီးအရင်ရှေ့ဝိုင်းတော့ဘယ်သူမှလည်းအဲ့လိုမျိုးကြည့်ဖို့အချိန်မရှိရည်အစ်မပြရည်ဖြစ်မှာဆိုလို့နေเนาะအဲ့ဒါဆိုဒါအောင်နားလည်းမထင်နဲ့ဒီကလေးနားမလဲအမပြေဆိုလဲ page ရဲ့ messenger မှာလာမေးပေါ့เนาะအခုပြောဒီအနောက်ဖက်ချမ်းမှာဆိုလို့ရှိရင်ဒီမှာ app app ကလေးနဲ့တခြားလေးထိန်းထားတယ်เนาะတွေ့လားမသိဘူး app နဲ့တခြားလေးထိန်းတယ်ထိန်းပြီးတော့အမဒီမှာ dock ကိုပင်အပ်ထိုးထားတယ်เนาะအဲ့လိုပဲဒီဘက်ချမ်းကိုလည်းအဲ့လိုပဲအမတို့ကဒီမှာတခြားလေးပေါ့เนาะဟမနေအောင်လို့ပင်အပ်တင်အကုန်ထိုးရယ်ထိုးပြီးလို့ရှိရင်အမကဒီမှာเนาะသူ့ရဲ့ dock dock နေအောင်အမယူမှာเนาะယူရခါကြလို့ရှိရင်တခြားလေးကြည့်เนาะဒီမှာ get မဖြစ်အောင်ထားရမယ်เนาะ get မဖြစ်အောင်ထားပြီးတော့ပင်အပ်လေးနဲ့တခြားလေးထိုးရမယ်เนาะဟိုဒီနိုင်ဟာနေကြတော့လေအဲအတွင်းဘက်ကောအပြင်ဘက်ကောဟာနေကြအဆင်မပြေဘူးလေနော်အဲ့ဒါဆိုပင်ရလေးနဲ့ဒီဘက်ချမ်းလို့ပဲတခြားလေးထိုးမယ်ထိုးပြီးအမတို့ဓာတ်လျှောက်ချုပ်မယ်နော်အခုဒီလက်ပေါ့နော်လက်မှာဆိုလို့ရှိရင်အမတို့ကပိတ်စာလေးကိုဒီလိုမျိုးလေးတင်ညှက်လိုက်တယ်နော်ညှက်ပြည့်တဲ့ဟာခုနကဒီမှာဓာတ်ဆက်လိုက်တယ်ပင်အလှလှချင်းထပ်တယ်ပြင်ဒီမှာတချောင်းနဲ့နင်းပင်ကက်ကြီးလေးနဲ့ညှက်ပြင်ဒီဘက်ကိုပြန်လှမ်းပေါ့နော်လှမ်းပြင်ဒီဘက်မှာတချောင်းနဲ့ပင်လက်ချုပ်လိုက်တယ်နော်ဒီဘက်ချမ်းမှာလှုပ်ထားရတယ်မယ်ဘာမှမခတ်ဘူးပေါ့နော်ဒီမှာဒီလိုလေးပဲနော်အလားပေါ်အလားတင်ပြီးတော့ဒီမှာအတွင်းဘက်မှာတချောင်းနဲ့ပြီးရင်ဒီမှာဓာတ်ဆက်လိုက်တာပြီးလက်ချုပ်လိုက်နော်အဲ့ဒါဆိုရင်ဟိုဘက်လက်ကိုလည်းတက်မယ်တက်ပြီးတော့လို့ရှင်အမတို့ကဘေးတွဲမယ်ပြီးရင်အောက်ခေါက်မယ်နော်အဲ့ဒါဆိုရှင်အမတို့ရဲ့အင်ဂျီကပြီးသွားပြီးပြီးရင်ကျက်သီးတက်ထားတဲ့ဟာပါအမပြမယ်နော်ဒီမှာအောက်ခေါက်တဲ့ခါကျရင်ခုနပြောသလိုပဲဟိုအမတို့ဒီမှာအတွင်းဘက်ကိုကျတော့အတွင်းလွှာအမတို့က5 cm ရော့ချုပ်ထားတယ်ပေါ့နော်ရော့ချုပ်ထားတယ်ဆိုအမတို့ဒီမှာအမကတော့ဒီမှာဓာတ်ဆက်မလိုက်တော့ဘူးနာခေါက်ခေါက်ပြီးတော့ချုပ်လိုက်တယ်เนาะအဲဒါဆိုရင်အခုဘာလို့မလဲဆိုလို့ရှိရင်ခုနပြောတဲ့နယ်လက်တစ်ဖက်ကိုတွဲမယ်ပြီးရင်ဘေးတွဲမယ်အောက်ခေါက်မယ်အဲဒါပြီးလို့ရှိရင်ခေါင်းပုံစံလေးကိုပြမယ်เนาะ